ကော်ဖီထုတ်စားသုံးခြင်း၏အကျိုးကျေးဇူးကော်ဖီထုတ်ဟာစားသုံးသီးနှံအဖြစ်လူသိများပြီးကိုယ်အလေးချိန်လျှော့ချတဲ့နေရာမှာအလွန်ဖိုတန်လာပါတယ်သုတေသနပြုချက်တွေအရတော့ကော်ဖီထုတ်မှာတာတရိုနစ်အက်ဆစ်ဟုခေါ်တဲ့အဖိုးတန်အရာတွေပါဝင်ပြီး၎င်းကတကြားနဲ့ကစီတဲ့တွေကိုအဆီများအဖြစ်အသွင်မပြောင်းစေရန်တားဆီးပေးပါတယ်ကော်ဖီရွက်တုပ်ကိုဘေးဒုက္ခကင်းစွာဖြင့်ပင်သွဲစေသောအစားအစာတစ်မျိုးဖြစ်ပါတယ်။ကော်ဖီထုတ်100ဂရမ်မှာဆလန်အင်ကယ်လိုရီ28သာရှိပြီးတော့အလားတူပမာဏရှိတဲ့ပမာဏမှာကယ်လိုရီဆလန်အင်240ရှိနေပါတယ်။ကော်ဖီထုတ်မှာဇီဝတန်ဖိုးအမြင့်မားဆုံးနဲ့ကယ်လိုရီတန်ဖိုးအနှိမ့်ဆုံးပါဝင်နေပါတယ်။ဒါပြင်ဝမ်ပိုက်ကိုပြည့်စေပြီးအစာကိုကြည်လွယ်စေပါတယ်။